꼬여 빠르나요? 클레임이야로 세이도가를 야비어 세피지무리 신이바다. 다소이 저는 뼈지마에 꼬아 가바보마 더 우리에도 먹어봐. 아메리칸 나이가마소이 종두에리가 세야가이능와리 사가야가이능도 종두에미하 클레임이야자바오. 클레임이야라오 블루뉴 저는 어디베 품레에서 ကိုနဲ့ကိုယ့်ရဲ့ပတ်နာနဲ့ဟာအချိန်မောင်းများစွာအကာအကွယ်မဲ့လိန်ဆက်ဆန်တော်ညာလဲတနည်းအတွင်းအထိခလေးမရတော့ခလေးမရဘူးလို့ကျွန်တော်တို့သတ်မှတ်လို့ရပါတယ်အခုလိုကျမ်းမာရေးဗီဒီယိုတွေကိုအမြဲတမ်းကြည့်ချင်နေဆိုရင်တော့ကျွန်တော်ရဲ့ Doubt Tech YouTube channel ကိုစပ်စကရိုက်လုပ်ထားပါလို့ကျွန်တော်အကြံပေးချင်ပါတယ်ဒီဘက်ညာဘက်ဒေါင်းလေးမှာအနီရောင်စလုံးလေးနဲ့စပ်စကရိုက်ဆိုတာရှိပါတယ်အဲ့ဒီခလုတ်လေးကိုနှိပ်ထားခြင်းအပြင် ကျမ်းမာရေးဗီဒီယိုတွေအမြဲတမ်းကြည့်နိုင်မှာဖြစ်ပါတယ်။Subscribe ပေးနာမှာရှိတဲ့ခေါင်းလောင်းလေးကိုလည်းအမြဲဖွင့်ထားပါလို့အကြံပေးချင်ပါတယ်။ဒါဆိုရင်ကျွန်တော်ရှင်ရကျမ်းမာရေးဗီဒီယိုတွေတက်လာတိုင်းကိုရှိကိုပေါ်လာမှာဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။ကျွန်တော်နာမည်ဒေါက်တာထဝင်းဖြစ်ပါတယ်။ဒီနေ့ကျွန်တော်ပြောပြမယ့်ကျမ်းမာရေးအကြောင်းအရာတွေကတော့အိမ်အောင်ရှင်အမျိုးသားအိမ
ရှင်အမျိုးသမီးပါပါသလားဒါဆိုရင်ပါတယ်ဆိုရင်ကိုကခလေးအရန်လိုချင်ပြီးတော့ခလေးမရတဲ့သူများရှိပါသလားအဲ့ဒါကိုခလေးမရတဲ့အကြောင်းအရာဘာကြောင့်ဖြစ်တာလဲဆိုတဲ့ဗီဒီယိုလေးကိုကျွန်တော်ဒီနေ့အားလုံးကိုမျှဝေပေးကြပါမယ်ကိုရောကိုရဲ့ပါတနာရောခလေးမရလို့စိတ်တော့ကြရရောက်ပြီးတော့စိတ်ဖိစီးမှုတွေရှိနေပါသလားဒါဆိုရင်ကျွန်တော်ပြောချင်ပါတယ်ကိုကကဘာပေါ်မှာတဦးတည်းတော့မဟုတ်ပါဘူးအမေရိကန်နိုင်ငံမှာဆိုရင်ဇုံတွဲတွေက10ရာခိုင်နှုန်းကလေ15ရာခိုင်နှုန်းသောဇုံတွဲများဟာခလေးမရကြပါဘူးခလေးမရတာကိုဘယ်လိုမျိုးကျွန်တော်အသေးပဲဖွင့်မလဲဆိုတော့ကိုနဲ့ကိုရဲ့ပါတနာနဲ့ဟာချိန်မောင်းများစွာအကာအကွယ်မဲ့လိန်ဆက်ဆံသောညာလေတစ်နှစ်အတွင်းအထိခလေးမရတာကိုခလေးမရဘူးလို့ကျွန်တော်တို့သတ်မှတ်လို့ရပါတယ်။ဒါဆိုရင်ခလေးမရတာဟာစိတ်ညစ်စရာလားခလေးမရတာဟာအခုခေတ်မှာထိရောက်တဲ့စိတ်ချပြီးတော့ကုသမှုနီးလန့်ပြီးများစွာရှိပါတယ်။ဒီအတွက်ကြောင့်ခလေးမရလို့စိတ်တော့ကမရောက်နေပါနဲ့ခလေးရအောင်ကိုယ်တော်လိုရတဲ့ဤဒီစိတ်ချရတဲ့ဤဒီညားစွာရှိပါတယ်ဒီဗီဒီယိုလေးကိုခလေးမရတဲ့အကြောင်းတွေကိုအသေးစိတ်ရှင်းပြမှာဖြစ်တဲ့အတွက်ကြောင့်အဆုံးအထိကြည့်ပြပါလို့ကျွန်တော်အနေနဲ့မြစ်တာရက်ခံပြပါတယ်ခလေးမရခြင်းဟာယောက်ျားကြောင့်ဖြစ်တတ်တယ်မိန်းမကြောင့်ဖြစ်တတ်တယ်နှစ်ဦးပေါင်းကြောင့်ဖြစ်တတ်ပါတယ်ဒါဆိုရင်ဘယ်အချိန်မှာဆံအောင်ပြတာတင်တယ်ကိုရောအိမ်အောင်ပြုတ်ပြီးတာတနည်းကြော်တဲ့အထိခလေးမရသေးဘူးဆိုရင်တော့ဆရာအောင်နဲ့ပြသတင်ပါတယ်အမျိုးသမီးတွေအနေနဲ့ဆရာအောင်ပြသတင်တဲ့အချက်တွေကိုကျွန်တော်ရှင်းဥစွာရှင်းပြကြပါမယ်အမျိုးသမီးအသက်က35နှစ်အထက်ရှိပြီးတော့တနည်းအတွင်းကိုဝင်မရဘူးဆိုရင်တော့ဆရာအောင်ပြသတင်ပါတယ်နံပါတ်2ကတော့အမျိုးသမီးအသက်ကအသက်40အထက်ဆိုရင်ဆရာအောင်ပြသတင်ပါတယ်နံပါတ်3ကတော့အမျိုးသမီးတွေဟာญาติลาราปုံมันမဟုတ်ဘူးญาติยาปล่อยไล่ปอไล่ဖြစ်တယ်ဆိုရင်ဆရာဝန်ပြသတင်ပါတယ်နံပါတ်4ကတော့ญาติลาတဲ့ခါကျရင်나ကျင်တဲ့ခါကျရင်ဆရာဝန်ပြသတင်ပါတယ်နံပါတ်5က fertility problem လို့ခေါ်တဲ့ခလေးရဖို့ပြဿနာရှိတဲ့သူတွေမှာလည်းဆရာဝန်ပြသတင်ပါတယ်နံပါတ်6ကအမျိုးသမီးတွေမှာယောဂအခန်းရှိတဲ့သူတွေဆိုရင်လည်းဆရာဝန်ပြသတင်ပါတယ်နံပါတ်9ကတော့ခဏခဏပြက်ကြတဲ့အမျိုးသမီးတွေမှာဇာဝန်ပြသတင်ပါတယ်။နံပါတ်8ကတော့တအိမ်ဒါမှမဟုတ်တအိမ်နဲ့ပတ်ပတ်လည်းနေရာတစ်ခုခုမှာကင်ဆာတစ်ခုခုရှိတယ်ဆိုရင်ဇာဝန်ပြသတင်ပါတယ်။အမျိုးသားတွေအနေနဲ့ဘယ်အချိန်မှာဇာဝန်ပြတင်လဲဆိုတာကိုကျွန်တော်ဆက်ရှင်းပြချင်ပါတယ်။အမျိုးသားတွေအနေနဲ့ဘယ်အချိန်မှာဇာဝန်ပြတင်တယ်လဲဆိုတော့ကိုယ့်ရဲ့တုပ်ကောင်အရေအတွက်တုပ်ပိုးအရေအတွက်အရန်နေနေတဲ့အခါကျရင်တုပ်ပိုးရေအတွက်မှားနေတဲ့အခါဇာဝန်ပြသတင်ပါတယ်။နံပါတ်2ချက်ကတော့မျိုးပွားအင်ကစီးကျိတ်နဲ့
လိမ်မှုဆင်ရပြဿနာတွေဖြစ်တဲ့ခါကျရင်လည်းဆရာဝန်ပြသတင်ပါတယ်။နံပါတ်3ကတော့ကင်ဆာရှိတဲ့အမျိုးသားတွေမှာဆိုရင်လည်းဆရာဝန်ပြသတင်ပါတယ်။နံပါတ်4ကမျိုးပွားအင်္ဂါတေးတာဒါမှမဟုတ်မျိုးပွားအင်္ဂါရောင်နေတဲ့သူတွေမှာလည်းဆရာဝန်ပြသတင်ပါတယ်။နံပါတ်5ကတော့မိသားစုမှာမျိုးမအောင်တဲ့သူတွေမိသားစုမှာခလေးမရတဲ့သူတွေရှိတယ်ဆိုရင်လည်းယောဂရာဇဝင်ရှိရဲ့မိသားစုရာဇဝင်ရှိတဲ့သူတွေမှာလည်းဆရာဝန်ပြသတင်ပါတယ်။ Risk Factors လို့ခေါ်တဲ့ခလေးမရနိုင်စေတဲ့တခြားသောအချက်လက်တွေကိုကျွန်တော်ဆက်ရှင်းပြချင်ပါတယ်။နံပါတ်1အချက်ကတော့အသက်အရွယ်ဖြစ်ပါတယ်။အသက်အရွယ်မှာအမျိုးသမီးနဲ့အမျိုးသားနဲ့ခွဲပြီးတော့ကျွန်တော်ရှင်းပြချင်ပါတယ်။အမျိုးသမီးတွေက38နှစ်အထက်ဆိုရင်ခလေးရနိုင်ကြီးတော်တော်နည်းသွားတတ်ပါတယ်။အမျိုးသားတွေမှာဆိုရင်အသက်40နှစ်အထက်ဆိုရင်ခလေးရနိုင်ကြီးနည်းသွားတတ်ပါတယ်။နံပါတ်1ကတော့ဆက်လိတ်တောက်တာဖြစ်ပါတယ်။ဆက်လိတ်တောက်တာဆေးရွက်ကြီးတောက်တာမူးယစ်ဆေးသုံးဆွဲတဲ့သူတွေဟာခလေးရနိုင်ကြီးနည်းပါတယ်။အမျိုးသမီးတွေဆက်လိတ်တောက်တဲ့အမျိုးသမီးတွေဆိုရင်ခလေးပြတ်ကျဖို့ရာခိုင်နှုန်းအရင်များပါတယ်။အမျိုးသားတွေဆက်လိတ်တောက်တဲ့အခါကျရင်တုပ်ဖို့အရေအတွက်ထွက်တာတွေနည်းသွားပြီးတော့ခလေးမရတာဖြစ်တတ်ပါတယ်။နံပါတ်3ကတော့အရက်တောက်တာဖြစ်ပါတယ်။အရက်တောက်ခြင်းကအလွန်ကျွံတောက်ခြင်းအဖြစ်ခလေးရနိုင်ကြီးနည်းသွားတတ်ပါတယ်။အရက်အရန်တောက်တဲ့အမျိုးသမီးတွေမှာခလေးရနိုင်ကြီးနည်းသွားပြီးတော့ခလေးပြတ်ကျနိုင်တဲ့ရာခိုင်နှုန်းတွေမြင့်တက်လာပါတယ်။အရက်တောက်များတဲ့အမျိုးသားတွေမှာလည်းတုပ်ပိုးထွက်မှုအရေအတွက်နည်းသွားတတ်ပါတယ်။နံပါတ်4ကတော့အဝလွန်တဲ့လူတွေဖြစ်ပါတယ်။အဝလွန်တဲ့အမျိုးသမီးတွေမှာခလေးရနိုင်ကြီးနည်းပါတယ်အဝလွန်ခြင်းကြောင့်ခလေးရခြင်းနည်းသွားတက်ပြီးတော့အဝလွန်တဲ့အမျိုးသားတွေမှာလည်းခလေးရနိုင်ကြီးနည်းပါတယ်နံပါတ်5ကတော့အပိန်လွန်ခြင်းဖြစ်ပါတယ်အပိန်လွန်တဲ့အမျိုးသမီးတွေကအစာအာဟာရကောင်းမွန်စွာမရရှိတဲ့အတွက်ကြောင့်တားဥကျွေခြင်းကောင်းကောင်းမွန်မွန်မဖြစ်ပွားပါဘူးပုံမှန်ဖြစ်ရုပ်ဖြစ်စဉ်တည်းမဟုတ်ဘဲတားဥကျွေခြင်းအရန်အားနည်းသွားပြီးတော့ခလေးမရနိုင်ကြီးဖြစ်သွားတတ်ပါတယ်။နံပါတ်6ကတော့လေးကျင်ငံလောက်တာဖြစ်ပါတယ်။လေးကျင်ငံလောက်တာနဲတဲ့အမျိုးသမီးတွေဟာအဝလွန်တာဖြစ်မယ်။နောက်ဆက်တွဲအနေနဲ့ခလေးမရနိုင်တာဖြစ်တတ်ပါတယ်။လေးကျင်ငံများများလောက်တဲ့သူတွေဟာခလေးရနိုင်ကြီးပိုပြီးတော့ညာတတ်ပါတယ်။ဒါကတော့ဖြစ်နိုင်ကြီးညာတဲ့အချက်6ချက်ကိုကျွန်တော်အားလုံးကိုရှင်းပြလိုက်တာဖြစ်ပါတယ်။ခလေးရခြင်းနဲ့အမျိုးသားနဲ့အမျိုးသမီးတွေခလေးမရဘူးဆိုရင်ဘယ်အချက်တွေနဲ့ကာကွယ်ရမလဲ။ဘယ်အချက်တွေကိုရှောင်ရမလဲဆိုတာကိုဆောင်ရင်ရှောင်ရင်အချက်တွေကိုကျွန်တော်ဆက်ရှင်းပြပါမယ်။ချေဦးစွာအမျိုးသားတွေကိုကျွန်တော်ပြောချင်ပါတယ်။အမျိုးသားတွေအနေနဲ့ရှောင်ရမယ်ဆောင်ရမယ်ကာကွယ်ရမယ်အချက်တွေကတော့နံပါတ်1ဆက်လိတ်တောက်တာအရက်တောက်တာအလွန်ကျွံပြုလုပ်ခြင်းကိုရှောင်ကြရမှာဖြစ်ပါတယ်။ဆက်လိတ်အလွန်ကျွံတောက်ခြင်းအရက်အလွန်ကျွံတောက်ခြင်းဟာတုပ်ပိုးအရေးအတွက်ကိုနည်းသွားစေတဲ့အတွက်ကြောင့်ဆက်လိတ်အလွန်ကျွံတောက်ခြင်းအရက်အလွန်ကျွံတောက်ခြင်းကိုရှောင်ကျင်ရမှာဖြစ်ပါတယ်။နံပါတ်2အမျိုးသားတွေအနေနဲ့ရေနွေးစိမ်တာရေပူမှာအကြာကြီးချိုးတာတို့ကိုရှောင်ကျင်ရမှာဖြစ်ပါတယ်။ရေနွေးစိမ်ခြင်းရေပူမှာကြာရှည်စွာချိုးခြင်းဟာတုပ်ပိုးထုတ်လုပ်မှုကိုအားနည်းစေပါတယ်။တုပ်ပိုးထုတ်လုပ်မှုဟာပူချိန်အေးတဲ့အချိန်မှာတုပ်ပိုးထုတ်လုပ်မှုတုပ်ကောင်ရေလှုပ်ရှားမှုကိုပိုပြီးတော့ဖြစ်စေပါတယ်။နံပါတ်3ကတော့ဆက်ယုံအလုတ်ယုံတွေမှာဓာတုပစ္စည်းတွေအစိတ်ငွေတွေအစိတ်နဲ့ပတ်သက်တဲ့လူကိုအစိတ်ဖြစ်စေတဲ့အရာဝတ္ထုတွေကိုရှောင်ရှားမှာဖြစ်ပါတယ်။အဲ့ဒီပစ္စည်းတွေကိုထိတွေ့တာများတဲ့အချိန်မှာတုပ်ပိုးထုတ်လုပ်မှုနည်းသွားတတ်ပါတယ်။နံပါတ်4ကတော့တချို့သောဆေးဝါးတွေနံပါတ်4ကတော့တချို့သောဆေးဝါးတွေတောက်သုံးမှုကိုရှောင်ကျင်ရပါမယ်။ဆရာဝန်ညွှန်ကြားချက်မပါဘဲနဲ့ဆေးဝါးတွေကိုအလွယ်တကူတောက်သုံးခြင်းအပြင်တချို့သောဆေးတွေကြောင့်ခလေးမရနိုင်တာဖြစ်တတ်ပါတယ်။နံပါတ်5ကကြတော့ exercise ပုံမှန်လုပ်ဖို့လိုအပ်ပါတယ် exercise ကိုပုံမှန်လုပ်တဲ့အမျိုးသားတွေဟာခလေးရနိုင်ကြီးပိုပြီးတော့ညာတတ်ပါတယ်နောက်ဆက်တွဲအနေနဲ့အမျိုးသမီးတွေခလေးမရခြင်းမှကာကွယ်အောင်စောင်းရံရှောင်းရံအချက်တွေကိုကျွန်တော်ဆက်ရှင်းပြချင်ပါတယ်စောင်းရံရှောင်းရံအချက်တွေနဲ့ကာကွယ်မဲ့အမျိုးသမီးတွေအချက်တွေကတော့နံပါတ်1ဆက်လိတ်တောက်ရှင်းကိုရှောင်းကျင်းရပါမယ်ဆက်လိတ်တောက်တဲ့အမျိုးသမီးတွေဟာခလေးမရနိုင်ကြီးပိုများပါတယ်ဆက်လိတ်တောက်ခြင်းကြောင့်တားဥကျွေတာကိုအနှောက်အယှက်ပေးတယ်၊မ
မျိုးအောင်နာကိုအနောက်ချက်ပြီးပါတယ်ကလေးရမှုကိုအနောက်ချက်ပြီးပါတယ်အကယ်၍မတော်တဆကလေးရရှိသွားရဆိုရင်တော့ကလေးပြတ်ကျနိုင်ခြင်းအရေးများပါတယ်ဒါကြောင့်စနစ်တောက်တာကိုလုံးဝရှောင်ကျင်းရမှာဖြစ်ပါတယ်နံပါတ်2ကတော့အရက်တောက်ခြင်းနဲ့အပြင်းစားမတန့်ရှင်းသောအစာစာများစားခြင်းကိုရှောင်ကျင်းရမှာဖြစ်ပါတယ်အရက်အနုံကျုံတောက်ခြင်းအပြင်ကလေးရနိုင်ခြင်းနည်းသွားတတ်ပါတယ်တခါတလေမတန့်ရှင်းတဲ့အစာစာတွေစားမိတဲ့အတွက်ကြောင့်မတန့်ရှင်းတဲ့အစာစာတွေမှာပါတဲ့ဆိုးဆီးတွေကကလေးငယ်ရရှိမှုကိုနှောက်ယှက်ဖြစ်ပါတယ်။မျိုးအောင်မှုကိုအနှောက်ယှက်ဖြစ်တဲ့အတွက်ကြောင့်မတန့်ရှင်းတဲ့အစာစာနဲ့အရက်တောက်ခြင်းကိုရှောင်ကျင်းရမှာဖြစ်ပါတယ်။နံပါတ်3ကတော့ကော်ဖီတောက်ခြင်းကိုရှောင်ကျင်းရမှာဖြစ်ပါတယ်။ကော်ဖီအလွန်ကျုံတောက်ခြင်းကလည်းမျိုးသမီးတွေအတွက်ကလေးငယ်ရရှိမှုကိုအနှောက်ယှက်ပေးပါတယ်။ဒါကြောင့်ကော်ဖီတောက်ခြင်းကိုရှောင်ကျင်းရမှာဖြစ်ပါတယ်။နံပါတ်4ကတော့လေးချိန်ခံပုံမှန်လုပ်ဖို့အရေးကြီးပါတယ်။လေးချိန်ခံကိုပုံမှန်လုပ်ခြင်းအဖြစ်သွေးလက်ပတ်မှုအားကောင်းစေရယ် ovulation လို့ခေါ်တဲ့တောက်ဥကျွေးမှုကိုအားကောင်းစေရယ်အားပေးစေပါတယ်။ဒီအတွက်ကြောင့်ခလေးရရှိမှုကိုအားပေးမှာဖြစ်ပါတယ်။နံပါတ်5ကတော့အဝလွန်ခြင်းအပိန်လွန်ခြင်းကိုရှောင်ကျင်းရမှာဖြစ်ပါတယ်။အဝလွန်တဲ့အမျိုးသမီးအပိန်လွန်တဲ့အမျိုးသမီးတွေဟာခလေးရရှိမှုကိုအနှောက်ယှက်ပေးစေပါတယ်။ဒါကြောင့်ကိုယ့်ရဲ့ကိုယ်ခန္ဓာအချိုးအစကိုအလွန်မင်းဝခြင်းအလုံးမင်းပိန်ခြင်းမှာကြောင်ကျင်းရမှာဖြစ်ပါတယ်။ဒီချက်တည်းရတော့အမျိုးသားအမျိုးသမီးတွေနဲ့ပတ်သက်တဲ့ကလေးရရှိမှုအကြောင်းတွေကိုကျွန်တော်အသေးစိတ်ရှင်းပြခဲ့တာဖြစ်ပါတယ်။ဒီဗီဒီယိုလေးကိုကြည့်ပြီးအကျိုးကျေးဇူးရှိတယ်ဆိုရင် comment မှာ yes လို့ရေးပြီးပါ။ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။ဗီဒီယိုကိုတခြားသူတွေကိုလည်းကိုအကျိုးကျေးဇူးရှိသလိုပြန်လည်းအကျိုးကျေးဇူးရှိအောင် share ပေးပါလို့ကျွန်တော်အနေနဲ့အကြံပေးချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။